အားလုံးပဲမင်္ဂလာပါ MHK Technical Network ကနေကြိုဆိုပါတယ်ကျွန်တော်ဒီ tutorial မှာတော့ WordPress website တစ်ခုကို free domain free hosting နဲ့ဘယ်လိုဖန်တီးရမလဲဆိုတာကိုပြောပြပေးမှာဖြစ်ပါတယ် WordPress website တစ်ခုကို free domain free hosting နဲ့အသုံးပြုမယ်ဆိုလို့ရှိရင်မိမိကခုမှ WordPress ကိုစတင်ပြီးလေ့လာမယ်ဆိုရင်တော့အသုံးပြုသင့်ပါတယ်ကိုက e-commerce website တွေတခြား online shopping website တွေအသုံးပြုမယ်ဆိုရင်တော့ domain hosting ဝယ်သုံးတာကပိုပြီးတော့လုံခြုံပါတယ်ကျွန်တော်တို့ WordPress website ကို domain free ရဖို့အတွက်ကျွန်တော်တို့ profile host ကိုသွားပြီးတော့ register လုပ်ရမှာဖြစ်ပါတယ်ကျွန်တော်တို့ Chrome နဲ့သွားပြီးတော့ပြုလုပ်လို့လည်းရပါတယ်ကျွန်တော် Chrome နဲ့သွားပါမယ် Chrome ရဲ့ search bar မှာကျွန်တော်တို့ profile host ဆိုပြီးတော့ကြတော့ရိုက်ပြီးတော့ကျွန်တော်တို့ enter ခောက်ပါမယ် profilehost.com ဆိုပြီးတော့ကျွန်တော်တို့ enter နှိပ်လိုက်ပါမယ် profile host ကတော့ကျွန်တော်တို့ domain free ရနိုင်တဲ့နေရာတစ်ခုပဲဖြစ်ပါတယ်ကျွန်တော်ဒီမှာ register လုပ်ပေးလိုက်ပါမယ် register now ဆိုတာကို click လုပ်လိုက်မယ်ပြီးရင်သူကဒီမှာ email address နဲ့ password ကိုတောင်းပါတယ်ကျွန်တော်တို့ရဲ့ email address ကိုရိုက်ပေးလိုက်ပါ password ပေးတဲ့အခါမှာကျွန်တော်တို့နာမည်ရယ်ကဏ္ဍရယ်အခရာရယ်သုံးခုရောပြီးတော့ပေးပါဒီမှာကျွန်တော် Mountain Hills ကိုရွေးခိုင်းတဲ့အတွက်ကျွန်တော်ရွေးပြီးတော့ verify လုပ်လိုက်ပါမယ်ပုံလေးတော့မအောင်ရွေးပြလိုက်ပါပြီးရင်တော့ verify နှိပ်လိုက်မယ်ပြီးရင် manage လေးကိုနှိပ်ပါမယ်save လုပ်ပေးလိုက်ပါကျွန်တော်ဒီအောက်နဲ့ဆွဲလိုက်လို့ရှိရင်ကျွန်တော်တို့ရဲ့ account ကို verify လုပ်ဖို့အတွက် email တစ်စောင်ပို့ထားတယ်လို့ပြောပါတယ်ကျွန်တော် Gmail ကိုသွားကြည့်ပါမယ်Gmail ထဲမှာ profile host ကပို့ထားတဲ့ mail တစ်စောင်ရှိနေပါတယ်ဖွင့်လိုက်ပါမယ်ဒီမှာသူက activate account ဆိုတာကိုကျွန်တော်တို့ click လုပ်လိုက်ပါမယ်ဒါဆိုရင်တော့ကျွန်တော်တို့ရဲ့ account က verify ဖြစ်သွားပါပြီနောက်ကျွန်တော်တို့ free domain ရယူဖို့အတွက်အောက်ကိုနည်းနည်းဆွဲလိုက်ပါမယ် create new account ကိုနှိပ်လိုက်ပါမယ်ဒါကြောင့်ညာဝင်တာဖြစ်ပါတယ် close ကိုလုပ်ပြလိုက်ပါပြီးရင်အောက်နည်းနည်းဆွဲလိုက်မယ်ကျွန်တော်တို့ create new website ဆိုတာရှိပါတယ်အဲ့မှာကျွန်တော်တို့ကိုပေးချင်တဲ့ website ရဲ့နာမည်ကိုပေးလိုက်ပါသူများပေးပြီးသားနာမည်ဆိုရင်တော့မရပါဘူးမိမိကိုယ်ပိုင်သူများမသုံးရသေးတဲ့နာမည်တစ်ခုဖြစ်ဖို့လိုအပ်ပါတယ်ကျွန်တော်ကတော့ MHK Technical Network ဆိုပြီးပေးကြည့်လိုက်ပါမယ်ကျွန်တော်ရိုက်လိုက်တဲ့ MHK Technical Network ဆိုတဲ့ဥစ္စာကမသုံးရသေးတဲ့ website ဖြစ်နေပါတယ်ဒီမှာလဲသူက is available ဆိုပြီးပြထားပါတယ်ဒါဆိုရင်ကျွန်တော်တို့ဒီနာမည်ကိုသုံးလို့ရပါသေးတယ်တကယ်လို့သုံးမရဘူးဆိုရင်တော့ကျွန်တော်တို့ဒီမှာအနီအောင်စာနယ်လေးနဲ့ပုံမှာဖြစ်ပါတယ်ကျွန်တော်တို့ဒီမှာ domain တစ်ခုရှိပါတယ် uanes.com နဲ့ aso.com ဆိုပြီးရှိပါတယ်ကျွန်တော်က uanes.com ကိုသုံးပါမယ်ပြီးရင်ဒီမှာ free domain ကို click လုပ်ပြီးတော့ manage လေးချက်လိုက်ပါဒီမှာ traffic light ကိုရေးခိုင်းတဲ့အတွက်ကျွန်တော် traffic light ကိုရေးပြီးတော့ verify လုပ်လိုက်ပါမယ်ကျွန်တော်အောက်ကိုနည်းနည်းလေးဆွဲကြည့်လိုက်ရင်ကျွန်တော်ပေးထားတဲ့ MHK Technical Network.uanes.com ဆိုတဲ့ဥစ္စာကရှိနေပါပြီဒီဟာကိုကျွန်တော်တို့ဒီ domain ကို WordPress ထဲမှာသွားပြီးတော့ install လုပ်ရမှာဖြစ်ပါတယ် WordPress ထဲမှာသွားရင် install လုပ်ဖို့အတွက်ကျွန်တော်တို့ manage ကိုနှိပ်ပါမယ်ဒါဆိုရင်ကျွန်တော် control panel တွေကိုသွားပါမယ်လိုလေးပေါ်လာရင်အောက်ကိုနည်းနည်းလေးဆွဲပြီးတော့ I approve ဆိုပြီးနှိပ်ပေးလိုက်ပါဒါဆိုရင်တော့ panel ထဲသွားနေပါပြီအောက်ကိုနည်းနည်းလေးဆွဲပြီးတော့ soft access f installer ဆိုတာလေးရှာလိုက်ပါအဲ့ဒါလေးကို click လုပ်ပြီးလိုက်ပါဒီမှာဆိုရင်ကျွန်တော် WordPress ကိုကျွန်တော် WordPress ပေါ်ကိုမောက်လေးတင်ပြီး install ဆိုတာလေးကို click လုပ်ပြီးလိုက်ပါဒီမှာကျွန်တော်တို့ဘောဟာတွေကိုမပြင်တော့ဘူး site name ဆိုတဲ့ဥစ္စာလေးမှာတော့ကျွန်တော်တို့ပေးချင်တယ်ကျွန်တော်တို့ရဲ့ site ရဲ့ name ကိုပေးလိုက်ပါကျွန်တော်ကတော့ MHK Technical Network ဆိုပြီးပဲပေးလိုက်ပါမယ်
ကျွန်တော်တို့ admin name နဲ့ admin password ကိုတော့ထည့်ရမှာဖြစ်ပါတယ် admin name မှာကိုထည့်ချင်တဲ့နာမည်ထည့်လိုက်ပါကျွန်တော်ကတော့ထည့်လိုက်ပါမယ်ပြီးရင် admin password ပေးတဲ့အခါမှာကဏ္ဍရဲ့နာမည်ရဲ့သင်္ကေတရဲ့သုံးခုတွဲပြီးပေးလိုက်ပါပြီးရင်အောက်ကိုကျွန်တော်တို့ဒီ admin email မှာတော့ကျွန်တော်တို့ရဲ့ website ကိုလာပြီးမေးဖို့ချင်တဲ့လူတွေကဒီ mail နဲ့ပို့မှာဖြစ်ပါတယ်အောက်နည်းနည်းဆွဲပြီးတော့ကျွန်တော်တို့ install ဆိုတာလေးကို click လုပ်ပြလိုက်ပါမယ်ဒါဆိုရင်တော့ကျွန်တော်တို့ရဲ့ website ကို install တင်နေပြီဖြစ်ပါတယ် WordPress ကို install တင်ပြီးတာနဲ့ကျွန်တော်တို့ရဲ့ website ကို internet အသုံးပြုတဲ့မည်သူမှဆိုလာရောက်ကြည့်ရှုနိုင်မှာဖြစ်ပါတယ် WordPress မှာကျွန်တော်တို့ programming name coding name တခုမှတက်စရာမလိုဘဲနဲ့ website တခုကိုစိတ်ကြိုက်ဖန်တီးလို့ရပါတယ်ကျွန်တော်တို့ link တစ်ခုရပါတယ်အပေါ်က link ကတော့ကျွန်တော်တို့ရဲ့ website ကိုလာရောက်ကြည့်ရှုမဲ့လူတွေဒီ link ကိုရိုက်ပြီးကြည့်လို့ရပါတယ်ကျွန်တော် click လုပ်လိုက်ပါမယ်ဒါဆိုရင်တော့ကျွန်တော်တို့ WordPress website တခုကို domain hosting မူရပဲနဲ့ကိုယ်ပိုင် website တခုရပြီဖြစ်ပါတယ်ဒီမှာကျွန်တော်ပေးထားတဲ့ MHK Technical Network ဆိုတဲ့ဒါကျွန်တော်တို့ရဲ့ website နာမည်ပဲဖြစ်ပါတယ်ဒီအောက်မှာကြည့်လိုက်မယ်ဆိုရင် Hello World ဆိုပြီးပေါ်နေပါတယ်ဒါဘာလို့လဲဆိုရင်ကျွန်တော်တို့ website ကအသစ်ခုမှဖွင့်ထားတဲ့ website ဖြစ်နေလို့ပါဒီမှာကျွန်တော်တို့ theme တွေ design တွေထည့်လိုက်မယ်ဆိုရင်ဒီကောင်ကနည်းနည်းလှမှာဖြစ်ပါတယ်နောက်ကျွန်တော်ပြချင်တာကတော့ WordPress admin ဘယ်လိုဝင်ရမလဲဆိုတာဖြစ်ပါတယ်ကျွန်တော်တို့ website နေရဲ့နောက်မှာ slash ခံပြီးတော့ wp-admin ဆိုပြီးတော့ရိုက်ပြီးတော့ကျွန်တော်တို့ enter နှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့ WordPress admin page ကိုရောက်သွားမှာဖြစ်ပါတယ်ဒီမှာသူက username နဲ့ password ကိုထည့်ရပါတယ် username မှာတော့ကျွန်တော်တို့အစောတော့ admin username ဆိုတဲ့ဥစ္စာကိုထည့်ရမှာဖြစ်ပါတယ် password မှာလည်းဒီလိုပါပဲကျွန်တော်တို့အစောတော့ WordPress install လုပ်ခါနေတော့ထည့်ထားခဲ့တဲ့ password ကိုပဲထည့်ရမှာဖြစ်ပါတယ်နောက်ကျွန်တော်တို့အောက်မှာ remember me ဆိုတာရှိပါတယ်ဒါ WordPress admin ကိုဝန်တိုင်းဒီတိုင်းမရိုက်ချင်ဘူးဆိုလို့ရှိရင် remember me ကို click လုပ်ပြီးတော့ login လုပ်လိုက်ပါကျွန်တော်ကတော့မလုပ်တော့ပါဘူး login ကိုနှိပ်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ရဲ့ dashboard ထဲကိုရောက်သွားပြီဖြစ်ပါတယ်ဒီ dashboard မှာပဲကျွန်တော်တို့ရဲ့ website ကို control လုပ်အောင်ဖြစ်ပါတယ်ဒီမှာ post တွေတင်မယ် media တွေတင်မယ် page တွေဖန်တီးမယ် comment တွေကြည့်မယ်ကျွန်တော်တို့အကုန်ဒီ dashboard မှာလုပ်လို့ရပါတယ်ဒီဗီဒီယိုမှာတော့ကျွန်တော် WordPress website တခုကို domain hosting မူရပဲနဲ့ free ဘယ်လိုဖန်တီးလို့ရမလဲဆိုတော့ပြောပြတာဖြစ်ပါတယ်နောက်ဗီဒီယိုမှာတော့ကျွန်တော်ဒီ WordPress website ကို theme တွေ design တွေဘယ်လိုလုပ်ရမလဲဆိုတော့ပြောပြမှာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်